ခုတည်းမခဏဘူးလောကထဲကျွန်တော်တို့ကလောကထဲကပူတဲ့ရှမ်းသူတော့ရှိနေပြီဆိုရင်ကျွန်တော်တို့ယေရှုဆိုတဲ့အကြောင်းထဲမှာကျွန်တော်တို့မခိုးတော့ဘူးဆိုရင်ကျွန်တော်တို့လောက်မှတ်ခဲ့လို့မရှိဘူး။ငါရပါတယ်ယေရှုမပါတဲ့ဖြစ်ပါတယ်။တင်းတို့ဒီငါနဲ့တူတယ်အဲဒီဘုံညာဟုတ်ကဲ့။လောကကိုအောင်မှာပူတော့ဖြစ်တယ်။ကျွန်တော်တို့ကဒုက္ခဆင်းရဲကြုံရတယ်ဖြစ်တယ်။ဆိုတော့လောကကို ကိုယ်တော့ထဲမှာနေရာချရင်တော့ဆောဆောရှာပိုင်းလို့ကြောက်လို့ထဲမှာနေရာချရတာကမှာချင်းတဲ့နေရာကြည့်တာမှာပါတယ်ကြောက်တတိတိကြားတွေနေရာကြည့်တာမှာပါတယ်ဒါပေမဲ့ဒီလိုကကြောက်ဖို့ပျော်သွားကြောက်ဖို့ပွဲသွားမှာတော့မကုန်ဘူးသူတို့အင်အားကကြောက်ဖို့ဖြစ်သွားဆိုတော့ရှာပိုင်းကကြောက်ခွေးထဲမှာနေတည်ချင်းတဲ့နေရာတွေ့လို့လုံးဝမကြည့်တော့ရှာပိုင်းကသူကတန်းဆွမ်းပြီမဲ့သူပဲမှနေရမယ်ဆိုတာ ပညာရှိကတော့ယေရှုထဲမှာပဲကိုယ့်ကိုယ်ကိုချာအာမင်အာမင်ပါတယ်ရတယ်လက်ဒီမရှိတော့လက်တပ်ဖွဲ့ကြီးစစ်တိုင်းသွားတဲ့တော့ဆိုင်မှာဆိုတော့ယေရှုကတော့များများကအခုနေရာတိုင်းမှာဆရာရှိမှဆရာကတော့ကျန်တာကျန်တာဆူတောင်း เสียเจ้าบกายเนาะผัดเลยเสียบ่ผัดกันเนาะเห็นบ่ครับเสียชื่อตรุบ่คว้าชื่อเลยเสียบ่ชื่อเห็นคว้าบ่ชื่อดีใจกองนี่ก็ตรุก็เบโกตั้วหยามเลยสอดีป้าได้ก็ดีป้าดีแหละเอวตั้วมาสอดีเปิ้นบ่โลตั้วหยามเลยสอดีลั่นดีป้าได้ก็ดีแหละลั่นได้ดีอ้าลุอ้าลุใจกองอ้าลุดีเปิ้นเตี่ยวเนี่ยเตี่ยวแหละตะกองเนี่ยตะกองแหละวงคัน ตะเบี้ยไม่ใช่เป็นตะกั่วเลยสรุปว่าเตียวเนี่ยเดียวซีลงอยู่ไม่ใช่ตะบอดอยู่เฉยๆกองเนี่ยตะกองไม่ไต่แค่กูตะกองเนี่ยตะกองตกกับไม่เป็นกูตะกองเนี่ยตะกองไม่ผู่ชะตะกองเนี่ยตะกองที่สอบไปเนี่ยเป้มาให้กูนี่เนี่ยลักษณะที่ตะบอดเกี่ยวตะกองออกสิล่ะตะกองออกมาแค่เตียวเนี่ยเดียวชี้จับไปให้กูเปล่าล่ะเปล่าไม่รู้ไม่ใช่เลยตรุก็เตียวเนี่ยเดียวตะกองไม่ของกูใช่ไอ้นี่โหลจริงๆสรุป ปัญญาရှိတဲ့ယုံကြည်သူဆိုတာအတိပဲကပါလဲဆိုပညာရှိတဲ့ယုံကြည်သူဆိုတာကိုယ့်ကိုဘုရားဘယ်ကိုသွားခိုင်းလဲဆိုတာသိပါလိုက်သိဘုရားဘုရားကိုဘယ်ကိုသွားခိုင်းလဲသိရင်ဘယ်လမ်းနဲ့သွားခိုင်းလဲသိရင်ကဲဒီနေ့ကျွန်တော်တို့ဘုရားဘယ်ကိုသွားခိုင်းလဲဘယ်လိုသွားခိုင်းလဲကျွန်တော်တို့ဘုရားကြီးရောက်စေချင်တာကခမဲတော့အထက်ဘယ်လိုသွားခိုင်းလဲယေရှုခရစ်တော်ဒီဟုတော့လမ်းဖြစ်နေတော့ခိုင်း The way of Jesus is love. The way of Jesus is forgiveness. Yeshu Christ is love. Chichin chide. Yeshu Christ is love. Kuilu chin chide. Yeshu Christ is love. Yodi chin chide. Yeshu Christ is love. Jisa chin chide. Tiao ni dia. Lekan chin chide. Tu mu ya go. Shuma chin chide. Ano di jai ngon ni ka kao lao ma pyo ma toa da da la. Kao lao ma su dao mi ma kwa ya la la. ဟုတ်ကောင်းကောင်းမရှိရင်လည်းသူတို့မှဒီလိုရှိရှိလာမပြတ်ဘူးအဲ့တော့ဒီနေ့ဒီမှာရှိတဲ့ဒီပုံမှန်ပါရုပ်ကြီးတွေနေတယ်ဆရာရှိမှလိုထားတယ်ဆရာရှိမှလိုကြတယ်ဆရာရှိမှခွန်အားရဆရာရှိမှကိုယ့်ကိုယ်ရက်မိနိုင်တဲ့သူတွေဖြစ်နေတယ်ဆိုရင်ကျမ်းတော်ကကျွန်တော်တို့ကဘုရားရှင်ရှိတယ်ကျမ်းတော်ကိုယုံကြည်သူကတော့အဲ့ဒီအုပ်စုကဘယ်တော့မှကွဲပြားမှုရှိဘူး ပါနဲ့တော့လေဖျားကောင်းနေတော့လေယေရှုခရစ်တော်ကိုပဲဒီလိုပြောတယ်ယေရှုခရစ်တော်ကိုပဲဘုရားပြောတယ်ယေရှုခရစ်တော်ကိုပဲဘုရားပြောတယ်ဘယ်ကိုသွားရမလဲဆိုတာသိတယ်ဘယ်လိုသွားရမလဲဆိုတာအာမင်အာမင်ဆိုတော့ဘာလဲအာမင်လက်ဖြစ်ကန်ဆွဲရေနန်းတော်၌ပဲနေတတ်သောအိမ်တော်ဘာလဲအဲ့ဒီအိမ်တော်ကိုချစ်ချင် ชาเนี่ยมาเป็นแล้วเพียงไกลสวยไอ้เนี่ยด้วยพี่เบ้ามาอ้าวดีเนี่ยด้วยเลยเนี่ยมาเป็นนี่นะนั่นเราก็เป็นนี่อ้าวจะช้าอีกเนาะโอ้เนี่ยเปลี่ยนกลับไปไกลนะนั่นเนาะเป็นอุชุเนี่ยนานๆตะไลนานๆเป็นเมียกัดตาโกชิโซเป็นเนี่ยก็ลงจุซอเป็นเนี่ยอินอาชิโซ เป็นญาติอาชีพสูงเป็นญาติกระโกชีสูงเป็นญาติพี่สูงนั่นต่อ
ဒီနေ့
Amen. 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 Amen.